ထိုင်းနိုင်ငံအတွင်းအကြောင်းမျိုးမျိုးကြောင့်ဖမ်းဆီးခံရပြီးဂေဟာရီမှ6လကျော်ကြာထိန်းသိမ်းခံခဲ့ရတဲ့မြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံတာဝန်ရှိသူတွေကမြောက်ရီနယ်စပ်မြို့ကိုဇန်နဝါရီလ29ရက်နေ့မနက်ပိုင်းကလာရောက်ပို့ဆောင်ခဲ့တယ်လို့သိရပါဗျ။ထိုင်းနိုင်ငံကိုအလုပ်လုပ်ဖို့တွားရောက်ခဲ့တဲ့ကလေးတွေအပါအဝင်အမျိုးသား68ဦးအမျိုးသမီး10ဦးတို့ကိုတာခိုင်မဲဆောက်မြို့လူကုန်ကူးမှုတိုက်ဖျက်ရေးအဖွဲ့ခေါင်းဆောင်မစ္စတာရက်ချာပွန်မနီလီဖ်နဲ့တာဝန်ရှိသူတွေကလာရောက်လွှဲပြောင်းပေးခဲ့တာဖြစ်ပြီးမြန်မာနိုင်ငံလူကုန်ကူးမှုတိုက်ဖျက်ရေးတပ်ဖွဲ့ပြည်လည်ထူထောင်ရေးဦးစီးဌာနနေပြည်တော်ကဒုတိယညွှန်ကြားမှုဦးကျော်စွာခရိုင်အုပ်ချုပ်ရေးမှုနဲ့ခရိုင်အစ်စ်မြို့နယ်အစဉ်တာဝန်ရှိသူတွေကကြိုးစုလက်ခံခဲ့ကြတယ်လို့သိရပါဗျ။ပြည်တွင်းမှာလောက်ကန်ရှာပါပြီးလောက်ခလာစာနေတဲ့အတွက်တပတ်နိုင်ငံကိုအလုတ်သွားလို့ချိန်မှာဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့ရခိုင်ပြည်နယ်မြောင်းမြို့မှာနေထိုင်သူတဦးကပြောပါဗျ။ထိုင်းနိုင်ငံတွင်ဖမ်းဆီးခံရပြီးဆောက်ရှောက်ရေးဂေဟာရီမှထိန်းသိမ်းထားပြီးတဲ့နောက်အခုမိမိနိုင်ငံကိုပြန်လည်ပို့ဆောင်ခြင်းခံရသူတွေဟာရခိုင်ပြည်နယ်တနင်္သာရီမကွေးနဲ့ပဲခူးတိုင်းဒေသကြီးတို့ကဖြစ်တယ်လို့သိရပါဗျ။အဲဒီမြန်မာနိုင်ငံသားတွေကိုလူကုန်ကူးခံရသူများပါမပါမေးမြန်းပြီးနောက်မိဘရဲထံပြန်လည်ပို့ဆောင်သွားမှာဖြစ်တယ်လို့ပြန်လည်ထူထောင်ရေးဦးစီးဌာနမှဒုတိယညွှန်ကြားမှုဦးကျော်စွာကပြောပါဗျ။တို့ရတဲ့ချက်လက်လေးတွေကောက်ပြီးတော့ကျွန်တော်တို့သူတို့ဒီမှာဖောက်ဖောက်ဖြစ်နေသေးသေးပြီးရင်သူတို့ပြန်ဖို့လို့ကျွန်တော်တို့ဖြည့်နေပြီတော့ပြန်လည်ရောက်ရှိလာသူမြန်မာနိုင်ငံသားတွေကိုမြောက်ရီခရိုင်ကတာဝန်ရှိသူတွေအမျိုးသမီးရေးရာအဖွဲ့မိခင်နယ်ကလေးစတဲ့လူမှုရေးအသင်းအဖွဲ့တွေကစားစရာရေတံပူးနဲ့လိုအပ်တာတွေကိုကူညီပံ့ပိုးပေးခဲ့ကြတယ်လို့လည်းသိရပါဗျ။ထိုင်းနိုင်ငံတွင်မှဖမ်းဆီးခံမြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံအတွင်းလူကုန်ကူးခံရသူတွေအဖြစ်ဂေဟာရီမှလာပေါင်းများစွာထိန်းသိမ်းထားတာဟာလူခွင့်ရေးဆုံးရှုံးသလိုလူကုန်ကူးမှုဖြစ်တည်မှုကိုညှို့နေတာကြောင့်နိုင်ငံရေးပုံရိပ်ကိုလည်းကြာဆင်းစေတယ်လို့အလုံသမားအရေးလေးလာသူတို့ကပြောပါဗျ။